down to Ladama Ujiman and Miba Bigumia. You do be me though, Yosaba Tolomune, Champion Musene, Pembio Simangango, Sabio Ye, Wemu Yen and Samya Uni Tana, Sabio Uzi Tana, Sabio Ye do Dana Uzi Tana Rone, Japananga, a Bibi Sanya Bubang Sanya Agency, JICA Roma, Bubang Gontepo, Sanya Leshini Bare. DC Mangango, Natown Setakune, Ogul Lama Sadinbi, a Gontepo Sanya Kaya, Jakusuin, Mani Jagabi Pibare. Nisin Nedai, Simanga Mune, Domune Pido, Hindra Mune, Yamia Mune, Labutta Mune Yama, the Mune Lien, Down to Maze Uzibu Yichega, Musa and Tolo Yedina Beijine, Nibina Beijing Yahoo Sanya B, Musa and Muba Music RS Miao. The Egazi Sibuziga, Sibu Abbe Muda Music CS Miao, totally a shiny bar, eh? Yawri Dine Daji, Labutta Muneshi, Muma Sibu Binabis Kama, Yi Dubi Mido, Muda Mia Tolo Naye Dwe, Muda Tau Dong Mia, Legend Wimu Denja Bene, Jen Simon Genye, Natown Sanga Natown Sacha Gune Dwen. Yosan Tolo Yema Tujon Swasanga Kejado, Monam Yane, Yosan Tol Dong Yago, Subea Buene, Yosan Tolo Yi Nibinya Denan Jango, Den Sabi Mapchevale. Simanga Galata Shaloma, Labutta Mune Uzimu Apie, Mani Jada on Tazangazo, Labutta Kayan Sabio Uzimu Yoma, Latang Nyunja Yemu, Ujojo Langa, Simanga Yi Sanga Mumiane Bada Yue, Yakulu Shimbia Vale. ကျွန်တော်တို့မြို့နယ်အနေနဲ့ပေါ့နော်တောင်သူရောင်90နဲ့ကျွန်တော်တို့ဧကငါး90ကျွန်တော်တို့မြို့တန်ဆိုင်ယူထုတ်လုပ်ပါတယ်အဲ့တော့အဲ့ဒီမှာလည်းပဲကျွန်တော်တို့ကတောင်သူတွေကိုဘယ်လိုရွေးချယ်လဲဆိုရင်ကျွန်တော်တို့ဒီစိတ်ပါဝင်စားတဲ့တောင်သူတွေကိုကြည့်ရအောင်စုကျွန်တော်တို့တုံးအုပ်စုနှစ်တုံးစုအနေနဲ့စိတ်ပါဝင်စားတဲ့တောင်သူနောက်တော့ကျွန်တော်တို့ဒါလောအားလဲတန်နိုင်မယ်အရင်းနည်းလဲတန်နိုင
Susubong Eka Nazi General, a Saibu, Tolu, Keraba. Radibo Malebe, the Mune Badelu, the Eka General Musaba, the Tengue, no, Taga, Chetani, Pambubi Bare, now Tamioza and Inelebe, General, the Tokong Mukit and Odukan and Sinduka Suni, Yuriaga, at the Eque, Tisuba, the Ene, Pulte Egue, a Tauban Bivare, that Tongu Tauban of Chipare, a General. ဒီဒီကောင်မျိုးဖြစ်တဲ့ပေါ်ဆန်းရင်အတွက်ဆိုရင်တော့ကျွန်တော်တို့ယူရီယာကတအိတ်ဒီစုပါကတအိတ်နှုံအပူတက်ကအိတ်ဝက်နှုံနဲ့ဒါအခမဲ့ပေါ့နော်ချက်ကပရောဂျက်ကနေပြီးတော့ဆောင်ရွက်ကိုအပံဘုတ်ကူညီပေးပါတယ်ကျွန်တော်တို့ဌာနအတွက်ကိုလည်းဒီမျိုးတဲ့ထုတ်လုပ်တာနဲ့ပတ်သက်ပြီးတော့ကျွန်တော်မျိုးစည်းတန်းစင်ဆက်ရုံမျိုးစည်းတူလောင်မှုမျိုးစည်းကိုတော့မျိုးစည်းလမ်းဘုတ်အတွက်မျ
now pH meter, moisture meter, EC meter, a safiango, Narugajanoru, the first okay, computer, Tezo, now projector, Sara Diari Regenoru, Bamboo Bigare, Diari Bamboo Bigare, a drug of Regenoru, Joe, Longani, Songet, Malavera, General Kinin, a song and I get through, when any Quincy Bido, Tom Lunin, a two-day Kamalu Regenoru. ကျွန်တော်တို့လည်းလည်းကျွန်တော်တို့ဆောင်းနေနိုင်တာအရှိခဲ့ပါတယ်အဲ့ဒီအပြင်ကိုကျွန်တော်တို့ဂျက်ကာ ဝင်နှန်းတွေကနေပြီးတော့ကျွန်တော်တို့တောင်သူတွေကိုเนาะတောင်သူတွေကိုသူတို့ကပြန်ပြီးတော့နှိပညာပေးသင်တန်းတွေကိုတောင်သူနှိပညာသင်တန်းတွေကိုကျွန်တော်တို့ဆောင်ရွက်ကြပါမျိုးစေ့ဈေးကွက်နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီတောင်သူတွေအနေနဲ့ကဘာပဲပြောပြောကျွန်တော်တို့တေကထုတ်လုပ်တဲ့နေရာမှာသူတို့ဒီဒါမျိုးကွက်နှုတ်ခွဲတဲ့အလုပ်တွေလုပ်ရတယ်၆တန်းတန်းလှတ်တွေစိုက်ရတယ်ဖြစ်တဲ့အတွက်ရိ
င်သူတို့ကဒါမျိုးစံထုတ်တဲ့လုပ်ငန်းကိုဆက်လက်ပြီးဆောင်ရွက်နိုင်မှာဖြစ်ပါတယ်အနည်းဆုံးကျွန်တော်တို့ကဒါမျိုးစေးအနေနဲ့
ပေါင်းစည်းထဲကျွန်တော်တို့1500နှစ်ထောင်ပေါ့နော်တတိယ1500နှစ်ထောင်လောက်အပူမူရရှိမယ်ဆိုရင်တော့တောင်ကျူရီယာဒါရရှိကိုဆက်လက်ပြီးတော့ဆောင်ရွက်နိုင်မှာဖြစ်ပါတယ်လို့တင်ပြလိုပါတယ်။ရှင်နေကျင်းပါတဲ့မြို့သားထုတ်လို့ရေးနှီးပညာပေးသင်တန်းမှာအရာဝတီတိုင်းဒေသကြီးလက်ဗုဒ္ဓခရိုင်စိုက်ပျိုးရေးဦးစီးဌာနမှာခရိုင်ဦးစီးမှုဦးတင်မောင်ဝင်းတိုင်းမျိုးစေ့တာဝန်ခံဒေါ်နွဲ့နွဲ့
Yone Uzimu Yoma, Yashi Miane Wundamia, Siman Gema, Yose Binyashin, Mr. Ogara near Fawimia, Yosan told down to those and Nau, the Alkeja Bari Akana Ma, Siman Gema, Yose Binyashin, Mr. Ogara Ma, Yosan told down to Mia, Sube and Yuche Yadwin, Mabidi Sendimia, Yosan Tolo Yadwin, Yiji di Echemiago, a daisy shinin in Yake Bari. Eddie now, Maro. Labutta Mune Uzimu Yoma, Dodida Ega, Yose Sai Zinjene, Uta Nainsuga, Yuang Bilo Chen Nilam Yago, Yosan told down to Mia, Decha Janas, Ninja Bigaja Bari. Labutta Kai, Kai Music Downga, Doking Yima, Sima Gama Sanguan Nido, Siba Bi Muda Music Bamia Jene, Pian Bujin Asim Yago, Yakulu, Shin Yaga Bari. Siba Bi Muda Music. ထုတ်လုပ်တဲ့နေရာမှာကျမတို့အဆင့် Queen Long and go to the matter says Richard Hare, a datamata say Mashire Psychwaku, down to the Kurai net when any Kuraiani let with the Yopiabido, Bassi Passi, the Baru Lobia Bama Pipa. Who have you them music, Tolo Namu solution, don't change one of Queen Cecilia Sound, Maru Piloama, down to the Negaro, Paumia de Mugue de Eru, Tridaima, Lobio, Tuama. Tomorrow, down to the Gadi, see what we mute them music, Rossima Pitua, Tayao, a shade the Pin Sabido, Tone, Babu, Dragulebe, Tomorrow, Queen Theopia, Woody, Tomorrow, Lobia Babare, and Ariga. ကျွန်တော်တို့စံစက်ပိုင်ရှင်လေးစံစဘာကုန်တယ်လေးကျွေးရအုပ်ချုပ်ရေးအုပ်ချုပ်ရေးအဖွဲ့စည်းတွေတောင်သူတွေပေါ့နော်စိတ်ဝင်စားတဲ့အခြားတောင်သူတွေကိုဖိတ်ကြပြီးတော့ဒီကွင်းမှာဒီကွင်းသေးဥပြပွဲကိုကျွန်တော်တို့နှစ်ကြိမ်ပေါ့နော်အပင်ဖြစ်ထွန်းကြိမ်နဲ့ရင်းဖက်ကြိမ်မှာကျွန်တော်တို့တရုတ်ပြပွဲပြပြီးတော့ဒီကျွန်တော်တို့ရဲ့စီးပွားပြမြို့သားမြို့စေးတွေကိုတောင်သူအားလုံးကလက်ခံပြီးစိ
ကျွန်တော်အနေနဲ့ရာကိုရော့ပို့ပြီးတော့သဘောကျပါတယ်ရိတ်တဲ့အခါမှာလည်းကျွန်တော်ဝင်းတစ်ဖက်စာဘော်ရာရိုးကိုရိတ်ပြီးတော့အဲ့ဒီဥစ္စာကိုစားစပါးထဲမှာကျွန်တော်ဝင်တစ်ဖက်စာဘော်ရာရိုးကိုရိတ်ပြီးတော့အဲ့ဒီဥစ္စာကိုစားစပါးထဲမှာကျွန်တော်ခုနမျိုးတန်းဖြစ်နေရိတ်ပြီးတော့သုံးရခိုင်နှုန်းအောက်ကိုတော့ကြာအောင်ကျွန်တော်အချောက်ခံခိုင်းပါတယ်တောင်းတူတွေချောက်ခံပြီးသွားတဲ့အခါမှာကျ
ကျွားပါမျိုးစစ်နမူနာယူတဲ့အခါမှာကြပန်းအနေနဲ့နေရာဒိုင်းအနေပြီးတော့မျိုးစစ်တွေကိုပါအောင်ရနန်းစနစ်နဲ့ယူပြီးတော့နှုတ်စီဘူးလေးလုံးကိုမျိုးစစ်တပ်ခွဲကဟိုပို့ရပါတယ်တပ်ခွဲကမှာစစ်စေးလိုက်တဲ့အခါစီးပွားပြီးမြို့တန်မျိုးစစ်ရဲ့အရေးချင်းစံချင်းစံညွန်းနေတဲ့ကိုင်းကြီးတဲ့ဆိုလို့ရှိလို့ရှိရင်စီးပွားပြီးမြို့တန်မျိုးစစ်တွေထုတ်လုပ်ပြန်ပြီးပို့အတွက်အောင်မြင်တယ်လို့ကျွ
ပြန်ပြိုးဖို့အတွက်မတင်တော်ဘူးလို့သတ်မှတ်တဲ့အတွက်သူ့ကိုကျွန်တော်တို့ကြားတယ်လို့ကျွန်တော်တို့သတ်မှတ်လိုက်ပါတော့ရေသွေးမပြည့်မိဘူးလို့သတ်မှတ်လိုက်ပါအဲ့တော့ဓာခွဲကန်းကရရှိတဲ့အဖြေတွေကိုရပြီဓာခွဲကန်းကနေပြီးတော့ဒီမျိုးစင်းနဲ့ပတ်သက်တဲ့စီးပွားပြည့်မြို့သားမျိုးစင်းဖြစ်နေထုတ်လုပ်ပြန်ဖို့အတွက်တင်တော်ပါတယ်ဆိုပြီးတော့ဒါကပေါ့နော်ဟိုထောက်ခံချက်ရခဲ့ပြီဆို
Sarwe Denja Baby, Down to Myama, Dishi Lodi Miago,
Mimian Swin Rishin Bide now, Maro. Natang Sangan Natang Sachaguni, Yuzan Tolo Yima, Dujon Swan Sanga Kejado, Wonam Yane, Yuzan Tok Dalu Miao, Su Chimian Gejabare. Labutta Mune Uzi Muyoma, Dodida Egale, Simangay Longam Yane, Yuzan Tok Longan Sanga Nemu Achini Miao, Yakulu Yobiagevare. ဒီမှာဆိုလို့ရှိလို့ရှင်ကွင်းအုပ်စုလေးအုပ်စုကိုတာဝန်ယူပြီးတော့ဆောင်ရွက်ရပါတယ်တောင်သူဝိရဆိုလို့ရှိလို့ရှင်600ဆက်300ရောက်ရှိပါတယ်နောက်ပညာပေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အဲ့တော့သူရာသီလိုက်ပေါ့ရာသီလိုက်နီးပညာပေးလုပ်ငန်းတွေကိုပေးပါတယ်နောက်မြို့သားထုတ်လုပ်တဲ့နီးပညာပေးလုပ်ငန်းတွေကိုပေးတယ်နောက်တစ်ခုကGAB ပေါ့နော်သိပ္ပံနေကြဆိုင်ပြုံးနေစနစ်နဲ့ပတ်သက်တ
ဒီဘောနော်ချောက်ရကတောင်းယူရပါတယ်မျိုးစစ်ထုံးလုပ်ငန်းနေမှာဆိုလို့ရှိရင်ဘာရေးဆောင်ရွက်ရတယ်လဲဆိုလို့ရှိလို့ရှိရင်မြေပြင်ဆိုရင်မြေပြင်လို့ပြရမယ်နောက်ဘောင်းနေလို့ရတယ်ဆိုလို့ရှိရင်ဘောင်းနေဘလို့ပြပြရမယ်နောက်မြို့ဘောင်းမှာမျိုးစစ်ချမယ်ပေါ့နော်နောက်ကွင်းစစ်စစ်ရဲ့လုပ်ငန်းတွေပြုလုပ်မယ်နောက်နောက်ဆုံးရိတ်သိမ်းနောက်ဆုံးရိတ်သိမ်းတဲ့အခြေအနေပေါ့နော်အဲ့လ
ထုတ်လုပ်နိုင်ခဲ့သည့်ထူးချွန်တောင်သူစုကိုရရှိသူမြို့သံထုတ်တောင်သူဦးအောင်ထေကလည်းမြို့သံထုတ်လုပ်မှုအခြေအနေများကိုယခုလိုပြောပြပါတယ်ကျွန်တော်ဘာကြောင့်ဆွေးကြရတယ်ဆိုတော့ဒီနေ့ကျွန်တော်မြို့သံစာပေထုတ်တဲ့နေရာမှာဒီနေ့ပညာပေးတဲ့စာပေရေးအဖွဲ့တို့ဂျပန်နေပညာစာပေပညာရှင်တို့ပို့ချတဲ့တင်နှံကိုနေပညာကိုကျွန်တော်စနစ်တကျနားလည်လာပြီးတော့ကျွန်တော်ကိုယ်တိုင်လက်တွေ့ကွင်းထဲမှာဒ
ตั้งแต่กูปูปูไปแล้วตั้งแต่มาตั้งเส้นไปเลยค่ะมาตัวสายพิวธนาปัญญาชินเนี่ยนี่ไปแล้วมาอดีตมิวสิกนี่มูนาโก้ตัวดักว่ากันกูปูไปเลยดักว่ากันกูปูเลยค่ะมาจนเอามิวสิกไปกูเสียเลยค่ะมาตั้งมาท่าเลยสัญญาสัญญาเนี่ยกันยี่เลยด้วยเป็นบ่าวยานุพงเทกเก่งเสียมุสันนิเก่งเสียมุสุดท้ายยังไงนุ่มยี่มีมุดูจ้ะจนเราอดีตนี่สิบวันมิวสิกสายพิวทุลุยมาดิสุกยาชีจินพิบาร์สิบวันมิวสิกสายพิวทุลุยเชียงพิ้งจนเราด้วย ยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเมจูจีสุดเลยว่าเราจันทร์ตัวนู้นเลยดูไหมยาชีเ
ဒီကစားသုံးတဲ့အသီးနှံတမျိုးဖြစ်တယ်လို့အားထားရတဲ့နိုင်ငံခြားတင်ပို့ကုန်သီးနှံတစ်ခုလည်းဖြစ်ပါတယ်။တရေကစဘာအထွန်းနှုံတို့ရဲ့ဟာအရေးကြီးသလိုထွက်ရှိလာတဲ့စဘာများအရေးအသွေးပြည့်မီရေးဟာလည်းအလွန်အရေးကြီးလာပါတယ်။အရေးအသွေးကောင်းစဘာများစိုက်ပျိုးထုတ်လုပ်နိုင်ရတဲ့အရေးအသွေးကောင်းမြို့တန်မြို့စည်များကိုအသုံးပြုရပါမယ်။စိုက်ပျိုးရေးဦးစီးဌာနအနေဖြင့်မြို့ကောင်းမြို့တန်မြို့စည်များကို တောင်သူလက်သမားများလွယ်ကူစွာအသုံးပြုနိုင်ရတဲ့အရေးအသွေးကောင်းသီးနှံမြို့စည်များထုတ်လုပ်ဖြန့်ဖြူးခြင်းကိုစဉ်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိနေပါကြောင်းရိုက်ကူးတင်ဆက်လိုက်ရပါတယ်ခင်ဗျာ။